အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့က hyperlink ကိုအသုံးပြုပြီးတော့ page navigation အတွက်ပြင်ဆင်တဲ့အကြောင်းကိုပို့ချမှာဖြစ်ပါတယ်เนาะအဲ့တော့အဓိကဒီသင်ခန်းစာကကြတော့workbook တစ်ခုထဲမှာ worksheet တွေအများကြီးနဲ့အလုပ်လုပ်ရတဲ့เนาะအခါမှာကျွန်တော်တို့ကworksheet တွေတစ်ခုပြီးတစ်ခုသွားနေရတာကိုကျွန်တော်မကြင့်ကြသေးဘူးအတွက်เนาะအဓိကကတော့လွယ်ကူအောင်ပေါ့ဟာလား hyperlink ကိုအသုံးပြုပြီးတော့ page navigation ဘယ်လိုလုပ်မလဲအဲ့တော့navigation လောက်တာကြတော့ page navigation ကကြတော့ကျွန်တော်တို့ကဟာလာ coding ကိုသုံးပြီးတော့တနည်းအားဖြင့် macro recording နဲ့เนาะ VBA code တွေကို generate လုပ်ပြီးတော့အသုံးပြုရင်လည်းရတယ်သို့တော်လည်းအဲ့ဒါကြတော့သူအချို့က VBA နဲ့အထီးတွေ့မရှိရင်အနေငယ်အခက်ခဲဖြစ်နိုင်လို့ဒီမှာကတော့အားလုံးလက်လန်းမိနိုင်တဲ့ hyperlink ကိုအသုံးပြုမယ်ဆိုပါတော့အဲ့တော့ဒီဥပမာကျတော့ကျွန်တော်တို့ဟာလာ workbook တစ်ခုမှာ worksheet တွေကများတယ်เนาะအဲ့တော့ဒီမှာဆိုရင် navigation ဆိုတာရှိတယ် data entry ရှိတယ် flash page ရှိတယ် inline ရှိတယ်စသဖြင့်ပေါ့လေအများကြီးရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီမှာရှေ့မှာ navigation arrow နှစ်ခုကြားမှာ right click ခောက်လိုက်မယ်ဆိုရင်ဒါဒါ list like worksheet တွေကြာလာတယ်အဲ့တော့ကျွန်တော်တို့တော့မိမိသွားလို့တဲ့တစ်ခုကို selection မှာ okay နှိပ်ရင်လည်းရတယ်တော့မဟုတ်ရင်လည်းမိမိသွားလို့တဲ့ worksheet ကို double click လိုက်ရင်လည်းအဲ့ဒီသက်ဆိုင်ရာ worksheet ကိုရောက်တာပဲဒီနည်းနဲ့ navigate လုပ်ရင်လည်းရတယ်အဲ့တော့ navigation ကတော့ keyboard shortcut လည်းရှိပါတယ်တကယ်တော့သူက page down page up ကိုဘာနဲ့တွဲလဲ control နဲ့တွဲတယ်เนาะအဲ့တော့ control key ကိုဖိထား page down page up စသဖြင့်เนาะအဲ့တော့ဒီလိုနှိပ်ရင်လည်းရတယ်ဆိုတော့ page up ကိုနှိပ်ရင်တော့နောက်ပြန်သွားတာ page down ကိုနှိပ်ရင်တော့ရှေ့ကိုသွားတာဆိုတော့ဒီနည်းနဲ့လည်းရတယ်သို့တော်လည်းကျွန်တော်တို့ကcomputer system တွေမှာ home ရှိတယ်လို့ပဲเนาะအဲ့တော့ navigation ဆိုတဲ့ worksheet တည်တံ့ထားပြီးတော့သူ့ကို home app ဖြစ်သုံးရင်လည်းရတယ်ဆိုတော့ကျွန်တော်တို့ဒီမှာ navigation page တည်တံ့ထားလိုက်တယ်အဲ့ဒီ navigation page မှာကျွန်တော်တို့ worksheet တွေရှိသမျှဒီမှာတန်းစီပြီးတော့ရေးထားတယ် worksheet ရဲ့ name တွေပဲเนาะပထမ navigation ဆိုတဲ့ worksheet ရှိတယ်နောက် data entry worksheet flash page ဒါတွေကကြတော့ sheet name တွေကိုလိုက်ပြီးတော့စီစဉ်ရေးထားတာပေါ့နောက်ထပ်တိုးရင်ဒီမှာထပ်တိုးတဲ့ worksheet တွေကိုထပ်ရေးလို့ရတယ်ပြီးတော့မှကျွန်တော်တို့ကအဲ့ဒီ worksheet တွေကိုဖြတ်ခနဲ့ hyperlink ကိုအသုံးပြုပြီးတော့เนาะသွားမယ်ဆိုပါတော့နော်အဲ့တော့သူကတော့ဥပမာဆိုပါတော့အခုရောက်နေတာကပထမ navigation ဆိုတဲ့ worksheet เนาะကျွန်တော်တို့ကဒုတိယ worksheet နဲ့ချိန်မယ်ဆိုရင်ဒုတိယ worksheet name data entry ဆိုတဲ့တစ်ခုမှာ edit cell ကိုထားအဲ့တော့ hyperlink ကတော့ကျွန်တော်ဘယ်မှာရှိလဲဆိုတော့ insert ribbon မှာရှိတာဖြစ်တဲ့အတွက် ribbon မှာ insert ribbon ကိုသွားပါမယ်အဲ့တော့ insert ribbon ရဲ့ဟိုနောက်မှာကျွန်တော်တို့က link ဆိုတဲ့ group ရှိတယ်เนาะသူထဲမှာကျွန်တော်တို့ကအချို့ version တွေမှာ hyperlink လို့မြင်ရမယ်တွေ့ရမယ်နောက်ပိုင်း version တွေမှာတော့ hyperlink လို့မပါတော့ဘူး link လို့ပဲပါတယ်အဲ့ဒီတခုပဲသူကတော့အဲ့ဒီ link ဆိုတဲ့ icon ပေါ်မှာเนาะတစ်ချက် click လိုက်တာနဲ့သူ hyperlink ဆိုတဲ့ dialog box window ကျလာတယ်เนาะအဲ့တော့ hyperlink မှာကျတော့သူကအဓိကကတော့ link to ဆိုတဲ့အပိုင်း link to ကဘယ်သူနဲ့ချိတ်ဆက်မှာလဲ option ၄ခုတောင်ရှိတယ်ကျွန်တော်တို့ကတော့လက်ရှိပြီးသား file တစ်ခုနဲ့ချိတ်ဆက်မယ်သို့မဟုတ် website နဲ့ချိတ်ဆက်မယ်ဆိုရင်တော့ပထမ option ကိုသုံးတယ် existing file or web page အဲ့ဒါကျတော့လက်ရှိနေပြီးသား excel file နဲ့သို့မဟုတ်အခြား word file နဲ့သို့မဟုတ်အခြား powerpoint file နဲ့သို့မဟုတ်အခြား pdf file နဲ့ကြိုက်သလိုချိတ်ဆက်လို့ရတယ်နော်သို့မဟုတ် website နဲ့ချိတ်မယ်ဆိုရင်လည်းအဲ့ဒီပထမ option ကိုသုံးပါတယ်အဲ့တော့ဒုတိယ option တစ်ခုကကျတော့ place in this document လို့ပြောထားတယ်worksheet ချင်းချိတ်ဆက်မယ်ဆိုရင်တော့ဒီဒုတိယ option နဲ့အသုံးပြုရပါမယ် new document အသုံးပြုဖို့အတွက်လဲ link ယူရင်ရတယ်လို့နောက်ကျွန်တော်တို့ကကျတော့ email address နဲ့ချိတ်ဆက်ဖို့လဲလာ hyperlink ကိုအသုံးပြုလို့ရတယ်เนาะစသဖြင့်မိမိလိုအပ်တယ်လို့အသုံးပြုလို့ရတယ်ဆိုတော့ဒီဥပမာမှာကျတော့ကျွန်တော်တို့က worksheet ချင်းချိတ်ဆက်မှာဖြစ်တဲ့အတွက်ဒုတိယ option place in this document ကိုရွေးရတယ်အဲ့ဒီမှာကျတော့သူက cell reference နဲ့ချိန်မလား define name နဲ့ချိန်မလားဒီမှာ define name မရှိဘူး define name နဲ့ချိန်ဖို့လည်းမရှိဘူးဖြစ်တဲ့အတွက် cell reference ကိုတစ်ချက်ဖွင့်လိုက်တဲ့အခါမှာဒီမှာ worksheet name တွေကြာလာတာပဲ navigation ရှိ data entry ဆိုတဲ့ဒုတိယရှိ flash page ဆိုတဲ့တတိယရှိ inline စသဖြင့်ဒါ worksheet တွေကို list လိုက်တွေ့ရတာเนาะအဲ့တော့ကျွန်တော်အဓိကကတော့ဒီ name တွေ match ဖြစ်ရင်ပြီးတာပဲเนาะအဲ့တော့ဆိုပါတော့ကျွန်တော်တို့အခုဒုတိယဟာလာ data entry ဆိုတဲ့ worksheet နဲ့ချိတ်ဆက်မယ်ဆိုပါတော့ဒါဆိုရင် data entry ကိုရွေးလိုက်တာပဲအဲ့ဒီမှာလည်းကျွန်တော်တို့ကအခြား option တွေပေါ့အဲ့ဒီ data entry ဆိုတဲ့ worksheet ကိုဘယ်လိုစာသားနဲ့မြင်လို့သေးတာလဲအခြားစာသားတစ်ခုခုပြောင်းမယ်ဆိုရင်ဟိုထိပ်မှာရှိတဲ့ဟာလာ text to display မှာရိုက်ထည့်လို့ရသေးတယ်
ပြင်လို့ရသေးတယ်နော်မြင်လို့လဲစာသားပေါ့ပြီးတော့ကျွန်တော်တို့အဲ့ဒီ worksheet မှာပဲနော် cell reference ကဘယ်နေရာကိုသွားမှာလဲ default ကတော့ A1 ပဲနော် A10 ကိုသွားခြင်းသလားဟာလားအခြားတစ်ခုခုပေါ့နော်ကြိုက်တယ်လို့သွားလို့ရတယ်ကျွန်တော်တို့ရွေးတဲ့နေရာမှာ edit ဆက်ရောက်သွားမှာပဲကျွန်တော်တို့ဒီမှာတော့ A1 နဲ့အဆင်ပြေတယ်နော်အဲ့တော့နောက်သူကခြောက် option တွေနဲ့ကျွန်တော်တို့က mouse ကို link ပေါ်မှာ hover လုပ်လိုက်တဲ့အခါမှာနော်screen tip ကဘာထည့်လို့နေတာလဲဒီမှာ screen tip ကိုတစ်ချက်ဟလာရွေးလိုက်မယ်ဆိုရင် screen tip ကိုဟလာမိမိလိုချင်တဲ့စာသားဒီမှာရိုက်ထည့်လို့ရတယ်ဒါတွေကတော့မလိုတော့ဘူးเนาะ cancel နဲ့ပဲပြောလိုက်မယ်အဓိကကတော့ကျွန်တော်တို့က worksheet နဲ့ချိတ်ဆက်မှာဖြစ်တဲ့အတွက်အဲ့တော့ဒီမှာ data entry ဆိုတဲ့ worksheet ကိုရွေးလိုက်မယ် A1 မှာပဲเนาะ edit ဆက်ထားမယ်ပေါ့ဒါပဲเนาะပြီးတော့ okay လို့ပြောလိုက်မယ်ဆိုရင်ဒါ link ကဝင်သွားပြီအဲ့ဒီနည်းနဲ့ချိတ်သွားရုံပဲနောက် worksheet တစ်ခုဆိုရင် flash page လို့ပေးထားတယ်အဲ့ဒီနေရာမှာ edit cell ကိုထားတတိယ worksheet ပေါ့နော်control k ကိုနှိပ်တဲ့အခါမှာ hyperlink dialog box window ကြာလာတယ်နော်link to ကဒုတိယ option ပဲရွေးဖို့မရှိတော့ဘူး flash page ဆိုတဲ့ worksheet A1 မှာပဲထားမယ်နော်အဲ့တော့ okay လို့တန်းပြောရုံပဲတတိယ worksheet edit cell ကိုထား control k hyperlink dialog box window ကြာလာတဲ့အခါမှာသက်ဆိုင်ရာ worksheet name နဲ့ match ဖြစ်အောင်ရွေး employee ဆိုတဲ့နေရာမှာ edit ဆက်ထားခဲ့ရင် employee ဆိုတဲ့ worksheet ကိုရွေး A1 မှာပဲထားမယ်စသဖြင့်ဒီတိုင်းပဲတစ်ခုပြီးတစ်ခုချိတ်ဆက်သွားရုံပဲเนาะ control k Okay ဒါဆိုရင်ကျွန်တော်တို့က worksheet အသီးသီးနဲ့เนาะ hyperlink ချိတ်ဆက်ပြီးပြီဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာကျတော့ list ကရှိနေပြီးသားလေเนาะအဲ့ဒါကျွန်တော်တို့သွားလို့တဲ့ worksheet ပေါ်မှာ pointer တင်လိုက်မယ်ဆိုပါတော့ဒါဆိုရင် screen tip ကတော့ default screen tip ကျွန်တော်တို့မရွေးခဲ့တော့မရေးခဲ့တော့သူက default ပဲကြာလာတယ်เนาะfine path ကိုပဲပြနေတယ်ပြဿနာမရှိဘူးအဲ့တော့အဓိကရေးကြည့်တာက link ဝင်သွားတဲ့အခါမှာfont ကတော့သူက default ဟလာ setting အတိုင်းပဲသူကအပြာရောင် font အောက်မှာ line လေးပါလာတယ်เนาะအဲ့ဒါတွေကတော့ပြင်လို့ရတယ်เนาะအဲ့အဓိကကတော့ pointy hand ပေါ့เนาะ mouse pointer ကလက်ညှိုးလေးဖြစ်သွားတယ်လေအဲ့မိမိသွားလို့တဲ့ worksheet ကိုတစ်ချက် click လိုက်တာနဲ့အဲ့ဒီသက်ဆိုင်ရာ worksheet ကိုရောက်သွားမှာပဲเนาะဒီလိုပြောနေတာအဲ့တော့မူလ worksheet နဲ့ပြန်ချိတ်ထားတာမရှိသေးတဲ့အတွက်ဒီမှာကတော့မူလ worksheet ကို mouse နဲ့ click ပြီးတော့ပြန်သွားအဲ့တော့မှဆိုပါစို့ဒါ formatting ဆိုတဲ့ worksheet ကိုသွားမယ်စသဖြင့် formatting ကိုတစ်ချက် click ဒီလိုပြောနေတာเนาะဒီလိုကျွန်တော်တို့က navigate လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့အပြန်အလှန်သွားမယ်မူလ worksheet ဒီမှာတော့ home နဲ့တူတဲ့ navigation ဆိုတဲ့ worksheet နဲ့ပြန်ချိတ်ထားလို့လေဆိုရင်တော့ worksheet တိုင်းမှာဒီ navigation ဆိုတဲ့မူလ worksheet ကိုပြန်ပြီးတော့ချိတ်ဆက်ထားလို့ရတယ်เนาะဒါဆိုရင်တော့ကျွန်တော်တို့ဒုတိယ worksheet ကိုသွားလိုက်မယ်ဒုတိယ worksheet ရဲ့လိုချင်တဲ့နေရာမှာเนาะအဲ့တော့မူလ worksheet navigation နဲ့ပြန်ချိတ်မယ်ဆိုရင်ချိတ်လို့တဲ့နေရာမှာ edit cell ကိုထားအဲ့တော့ကျွန်တော်တို့ control k ကိုနှိပ်ပေါ့เนาะအဓိကကတော့ဒီ hyperlink dialog box window မှာဒုတိယ option ကိုရွေးเนาะnavigation နဲ့ချိတ်ပါမယ်ပေါ့ဘယ်နေရာမှာထားမလဲဆိုတော့ A1 မှာထားပါမယ်ပေါ့เนาะဒီလိုပြောတာtext to display ကတော့ကျွန်တော်တို့ navigation လို့ပဲပေးလိုက်မယ်အခြားเนาะမပါတော့ဘူးပေါ့ဒီလိုပြောနေတာအဲ့တော့ okay လို့ပေးလိုက်တဲ့အခါမှာ link ကဝင်သွားပြီเนาะအခြားဟလာ worksheet တွေအတွက်ဆိုရင် copy ယူလိုက်မယ်လေဒီမှာ control C เนาะcontrol C ယူပြီးတော့ဟလာနောက် worksheet တစ်ခုကိုသွားဒီမှာ control V စသဖြင့်ဒါဆိုရင်မူလ worksheet နဲ့ပြန်ပြီးတော့ချိတ်တာเนาะအဲ့ဒီလိုပြောနေတာအဲ့တော့ဆိုပါစို့ဒါလိုချင်တဲ့နေရာတစ်ခုခုကျွန်တော်တို့ဒီ worksheet မှာကျတော့နေရာလွတ်မရှိတဲ့အတွက်လွတ်တဲ့နေရာတစ်ခုမှာ control V เนาะအဲ့ဒါကြိုက်တဲ့နေရာမှာထားလို့ရတယ်เนาะအဲ့ control V စသဖြင့်โอเคဒါဆိုရင်ကျွန်တော်တို့ worksheet တိုင်းမှာမူလ home နဲ့တူတဲ့เนาะအဲ့တော့ navigation ဆိုတဲ့ worksheet နဲ့ပြန်ချိတ်တဲ့ hyperlink ကိုထည့်ပြီးဖြစ်တဲ့အတွက်ကြိုက်ရ worksheet ကိုရောက်နေပါစေကျွန်တော်တို့အဲ့ navigation ဆိုတဲ့ link ကိုတစ်ချက်ကလစ်လိုက်တာနဲ့မူလเนาะအဲ့တော့ worksheet list ကိုပြန်ရောက်မှာပဲပြီးတော့မှကျွန်တော်တို့ကမိမိသွားလို့တဲ့ worksheet ကိုတစ်ချက်ကလစ်เนาะဒီလိုသွားရုံပဲเนาะအဲ့တော့လာမူလ worksheet ကိုပြန်သွားလို့ရင်worksheet တိုင်းမှာက navigation ဆိုတဲ့ link ရှိနေတယ်မူလ worksheet နဲ့
ဟာလာဒါ navigate လုပ်လို့ရတယ်စသဖြင့်เนาะအဲဒီလိုပြောတာအဲဒီမှာဟာလာ formula ဆိုတဲ့တစ်ခုကိုသွားမယ်ဒီလိုပြောတာဒီမှာလဲကျွန်တော်တို့မူလ worksheet နဲ့ပြန်ချိန်ထားတယ် navigation ဆိုတာရှိတယ်အဲ့တော့ဒီနည်းနဲ့ကျွန်တော်တို့က page ဟာလာ hyperlink ကို page navigation အတွက်အလွယ်တကူအသုံးပြုလို့ရတယ်เนาะအဲ့တော့ရန်ခါမှာလိုအပ်ချက်အရာ hyperlink ကိုပြန်ဖြတ်လို့ရတယ်ဆိုရင်လည်းဖြတ်လို့တဲ့နေရာမှာဟာလာဖြတ်လို့တဲ့ link ပေါ်မှာ add ဆဲကိုထားเนาะ right click ခောက်ပြီးတော့ကျွန်တော်တို့ကဟိုမှာ shortcut menu မှာသွား remove hyperlink ဆိုတာပါတယ်เนาะအဲ့ဒါနဲ့ဖြတ်ရုံပဲသို့မဟုတ်ကျွန်တော်အားလုံးကိုဖြတ်လို့ရဆိုရင်လည်းအားလုံးကို selection မှတ်เนาะအဲဒီ selection ပေါ်မှာ right click ခောက် shortcut menu ကြလာတယ်เนาะအဲဒီ shortcut menu မှာကြတော့ remove hyperlinks ဆိုတာပါတယ်เนาะအဲ့ဒါလေးကိုကျွန်တော်တို့တစ်ချက် click ပြီးတော့ဒါအလွယ်တကူ remove လုပ်လို့ရပါတယ်ဆိုတော့ဒီသင်ခန်းစာကတော့ကျွန်တော်တို့ကအရှိမပြောခဲ့သလိုပဲ workbook တစ်ခုထဲမှာ worksheet တွေအများကြီးအသုံးပြုပြီးတော့เนาะအဲ့ဒါ worksheet ချင်းချင်းပြန်ပြန်လန်းလန်းဟလာ data entry အတွက်ပဲဖြစ်ဖြစ် analysis အတွက်ပဲဖြစ်ဖြစ်အလုပ်လုပ်ရတဲ့အခါမှာเนาะအလွယ်တကူ navigate လုပ်လို့ရဖို့အတွက်တင်ပြခဲ့ခြင်းဖြစ်ပါတယ်เนาะအသုံးဝင်ပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်